မင်္ဂလာပါရှင်ဟုတ်ကဲ့ပါဒီနေ့မှာဖက်ဆရာများစီစဉ်ရနေကြိုဆိုပါတယ်ဒီကနေ့ February 26ရက်နေ့မှာထွက်ရှိလာတဲ့သတင်းစာနေကြာနေတဲ့ထက်ကသတင်းတွေနဲ့ကာတွန်းတွေကိုကျမစွတ်စွတ်တင်နေတူကျမဟိမဝင်းတို့ကဖတ်ကြားတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါမဟိမရဲ့ဒီနေ့မှာပေါ့နော်ဒီမျက်နှာဖုံးသတင်းတွေအနေနဲ့ပေါ့နော်သတင်းစာတွေကလည်းအများကြီးထွက်လာပြီဆိုတော့ဒီသတင်းတွေရွေးရှိထားလေမှာဟုတ်ကဲ့ပါညီမပထမဆုံးမျက်နှာဖုံးသတင်းလေးရတော့ဒါ7 days မှာပါဝင်တဲ့သတင်းလေးပါဒါကတော့ဗန်များတဲ့လုံခြုံရေးစိတ်ချရသည့်နေရာတွင်သာဗန်ကွဲဖွင့်ရန်ဗဟုဗန်ညွန်ကြားချက်ထုတ်ပြန်ဆိုတဲ့သတင်းကောင်းစင်လေးပါဒါဒုတိယသတင်းတစ်ပုဒ်ကတော့ဒါမြန်မာတိုင်းမှာပါဝင်တဲ့သတင်းကောင်းစင်လေးပါဦးဝင်းထိန်နဲ့ဩစတေးလျရောက်ပြီးနောက်ပိုင်းနဲ့ပါတီကိုအဆက်အသွယ်မလုပ်တော့ဘူးဒါမုံရအောင်ရှင်ပြောဆိုဆိုတဲ့ဟာလေးပါနောက်ပြီးတော့ဒီတတိယသတင်းတစ်ပုဒ်အနေနဲ့ရတော့ပေါ့နော်ဒါဆရာတော်ဦးဝီယာသူကိုတဲ့အရေးယူရန်နိုးစော်သည့်သတင်းစာရှင်းလင်းပွဲတဲ့နေရာပြောင်း၍လျှို့ဝှက်ကျင်းပဆိုတဲ့ဟာလေးပဲမမဒါ editor အဘော်ပေါ့နော် editor အဘော်အနေနဲ့ဆိုနေဒီမှာမြန်မာအတိုင်းမှာပါဝင်တဲ့ editor အဘော်လေးကိုဖတ်ပြပေးတော့မှာပါမျက်စိလေးဖွင့်နားလေးစွန့်တတိရှင်းနိုင်စေလေဒီ editor အဘော်လေးကိုဖတ်ပြပေးတော့မှာပါရှင်ရခိုင်ပြည်နယ်စစ်တွေမြို့ပြည်တော်သားရက်ကွက်နိုင် February 24ရက်နေ့နံနက်ပိုင်းကဒေသန္တရလက်လုံမိုင်း3လုံးမပေါက်ွေသေးသည့်မိုင်း3လုံးကိုပါတဆက်တည်း6ွေတွေ့ရှိခဲ့ရာထောင်ထားသောမိုင်းမှာစုစုပေါင်း6လုံးဖြစ်သည်ကိုတွေ့ရှိရပါတယ်ပေါက်ွက်ခဲ့သောမိုင်း3လုံးတွင်နံနက်4နာရီ10မိနစ်ခန့်ကပြည်တော်သားရဲ့ပြည်နေတရားရုံးရှိလက်ဆက်ထရန်စဖော်မာနဲ့ပထမဆုံးတစ်လုံးပေါက်ွက်ခဲ့တာပါဒုတိယမိုင်း3လုံးမှာအရှင်10မိနစ်ခန့်သာရှာပြီးပေါက်ွက်ခဲ့သည်ပြည်တော်သားရက်ကွက်ပြည်တော်သားလမ်းမကြီးရှိရခိုင်ပြည်နယ်အစိုးရအဖွဲ့အတွင်းရေးမှူး၏နေအင်အနောက်ဖက်ခြံစိုးရွတ်၌ပေါက်ွက်ခဲ့ခြင်းဖြစ်ပါတယ်လက်ဂျင်းပေါက်ွက်မှုကြောင့်လုံခြုံရေးတာဝန်ထမ်းဆောင်ရရှိသောရေးတပ်သားတို့၏ရာဖတ်နှထင်တို့လွင်ဆင်လာသည့်မန်စထိမှန်ခဲ့ပါတယ်နေအင်ခြံဝင်းအတွင်းရထားသည့်မတူးရင်နစီ၏လေကာမန်များသည့်ကိုယ်အပ်တော်တကယ်သို့ရှင်ကိုထေလင်းမိုင်းဆများထိမှန်ခဲ့ပါတယ်လက်ထို့နောက်လည်းတမနစ်သာရှာပြီးတတိယမိုင်းတစ်လုံးပေါက်ွက်ခဲ့ပြန်ပါသည်ဂျင်းတတိယမိုင်းမှာပြည်အနေမြေစင်းရုံခြံစည်ရုပ်အပြင်ဖက်နဲ့နနက်၄နာရီ၁၂မိနစ်ခန့်တွင်ပောက်ကွေးခေရှင်ဖြစ်ပါတယ်။သို့တော်လည်းတစုံတရာထိခိုက်ဒဏ်ရာရရှိမှုမရှိခေရှင်လည်းသိရပါတယ်။လက်သက်ဆိုင်ရာတာဝန်ရှိသူများနဲ့မိုင်းရှင်းလင်းရေးအဖွဲ့ဝင်များသည်လည်းမပောက်ကွေးသေးသည့်မိုင်းသုံးလုံးကိုလည်းဒီမှာရှာဖွေတွေ့ရှိခဲ့ပါတယ်လက်။ရခိုင်ပြည်နယ်အစိုးရအဖွဲ့တွင်ရေးမှူးနေအင်ခြံစည်ရုပ်၏အနောက်ဖက်၁၂ပေခန့်အကောပန်းခုံအနီး၌တလုံးတွေ့ခဲ့ရပြီးပြည်နယ်မြေစင်းရုံ၏ခြံစည်ရုပ်အပြင်ဖက်၌နှလုံးတွေ့ခဲ့ရခြင်းဖြစ်ပါတယ်။တွေ့ရှိသည့်မိုင်းများကိုဆစ်ဆစ်ရှက်ရမိုင်းတုံးလုံး၌ဘောစီးနှင့်တန်ဖြက်ဆက်များပါဝင်နေပြီးအလေးရှိန်36ပေါင်ခန့်ရှိသည့်အဝေးထင်းစနစ်ဖြင့်ဖောက်ခွေရန်ပြုလုပ်ထားသောမိုင်းများဖြစ်ကြောင်းသိရပါသည်။ယခုစစ်တွေမျိုးဖြစ်စဉ်မတိုင်မီ February 27ရက်နေ့ညနေ 4:00 မိနစ်40ခန့်ကရှင်ပြည်နယ်မြောက်ပိုင်းလာရှိုးမြို့အမန်နေရက်ကွက်လမ်းမတော်လမ်းနှင့်ရွှေဘိုလမ်းဆောင်၌ရိုးမဘန်ဘန်ခွေးတိဤဘေးဖက်ရေမြောင်း၌ထောက်ထားသောဒေသန္တရမိုင်းတလုံးပောက်ကွဲခဲ့ပါသည်။ယင်းပောက်ကွဲမှုကြောင့်ရိုးမဘန်အဆောက်အုံအတွင်ပိုင်းနေရာများအကြီးအကျယ်ပျက်စီးခဲ့တဲ့ကဲ့သို့အနီးဝန်းကျင်ရှိအဆောက်အုံရှို့တွင်လည်းပျက်စီးမှုများဖြစ်ပေါ်ခဲ့ပါသည်။ထို့အပြင်ဘန်ဝန်ထမ်းမျိုးသမီးနှုတ်ဦးအသက်ဆုံးပါခဲ့ရပြီးဘန်ဝန်ထမ်းများနဲ့အပြစ်မဲ့ပြည်သူအမျိုးသား၉ဦးနဲ့အမျိုးသမီး၁၃ဦးထိခိုက်ဒဏ်ရာရှိမှုတွေလည်းရှိခဲ့ပါသည်။ဘန်တခုအောင်ဥတည်တိုက်ခိုက်ခဲ့သောအကြောင်းရင်းသည်စီးပွားရေးနောက်ခံအကြောင်းလောနိုင်ငံရေးနောက်ခံအကြောင်းလောတမတော်ကောက်ွေဦးစီးရှုပ်ယုံဤလူမှုကံရစာမျက်နှာ၌တည်င်းထုတ်ပြန်မှုတွင်အကြမ်းဖက်တောင်းကျန့်သူစစ်စစ်စစ်အဖွဲ့ဟုဒီမှာဖော်ပြထားပါသည်။ထို့ကြောင့်မြစ်သည့်အကြောင်းကိုဥတည်ရေးတိုက်ခိုက်သည်ဖြစ်စဉ်ပြည်သူများအတွက်နိုင်ငံတော်လုံခြုံရေးစီမံမျက်စိဖွင့်နားဆွင့်တတိရှင်စရာများဖြစ်ပေါ်လာစေပါသည်လေ။လာရှိုးပောက်ကွေးမှုနဲ့ပတ်သက်ပြီးနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုရှိသည့်အမျိုးသားပြန်လည်တင်ပြရင်နဲ့ငင်းရှမ်းရေးဘ ਹੁ ဌာန၏ဥက္ကဋ္ဌအနေဖြင့် February 23ရက်ကပြည်သူလူထု၏အသက်အိုရင်းစီစဉ်ကာကွယ်ရေးနှင့်တရားဥပဒေစိုးမိုးရေးအတွက်ထိထိရောက်ရောက်ဖော်ထုတ်အရေးယူတော်မူဟုဖော်ပြခဲ့ပါသည်။ February 1ရက်နေ့တွင်လည်းတက္ကသိုလ်ရိပ်သာလမ်းရှိဒေါ်အောင်ဆန်းစုရှိ၏နေအိမ်တွင်၌မင်းစာတက်ဓာတ်ဆီပလင်းပိုက်သွင်းမှုဖြစ်ပေါ်ခင်ရာလုံခြုံရေးစီးခိုင်မာမှုအခြေအနေမှပုံမိုစိုးရင်ဖွေဖြစ်လာပါသည်လေ။ထို့ကြောင့်လက်ရှိဆောင်ရွက်လျက်ရှိသောရေးတက်ဖွဲ့နှင့်နေမြေခံပြည်သူများအုပ်ချုပ်ရေးဖွဲ့များပူးပေါင်းဆောင်ရွက်သည့်ပြည်သူအစီအပြုရေးလုပ်ငန်းစနစ်ကိုအဖြစ်သဘောနှင့်အပြတ်သဘောမဟုတ်စေဘဲအသေးအစားစနစ်တကျလှုပ်ဆောင်သင့်ပြီးပြည်သူများကိုယ်တိုင်နှင့်သောတရီလာတရီဖြင့်မျက်စိလေးဖွင့်နားလေးစွန့်လျက်တတိရှင်နေထိုင်ခြင်းသည်ကနို့လူချင်းရေးမှဖြစ်ကြောင်းမြန်မာတိုင်းနေစဉ်ကပြောဆိုလိုက်ပါတယ်ဆိုပြီးတော့ဒါအဒီတာဘောဒီမှာဖော်ပြထားတာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဒါနောက်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့တော့ညီမလေးရေးအမအနေနဲ့ဒီ7 days မှာပါဝင်တဲ့သတင်းလေးကိုရွေးထားတယ်သတင်းရဲ့ခေါင်းစဉ်ကတော့ HIV ပိုးကူးစက်နိုင်ခြင်းမြန်မာဒီတဲ့အုပ်စုဝင်များအတွေ့ပိုးစက်ဆေးခြင်းနဲ့ကာကွယ်ကုသခြင်းများအချိန်မြင့်တင်ဆောင်ရွက်မည်ဆိုတဲ့ခေါင်းစဉ်လေးပါဒါတော့ဒါမနေ့ရုံကပြုလုပ်သွားလေပေါ့နော်မြန်မာနိုင်ငံနေနဲ့ HIV ကိုကူးစက်နိုင်ခြင်းမြန်မာပြည်အုပ်စုဝင်များအတွေ့တဲ့ပို့ဆက်ဆေးပေးခြင်းနဲ့ကာကွယ်ကုသခြင်းများကိုစီမံချက်အသစ်ဖြင့်အချိန်မြင့်တင်ဆောင်ရွက်မည်ဖြစ်ကြောင်းနဲ့ဒါကျန်းမာရေးနဲ့အားကစား
ဝန်ကြီးပေါ့နော်ဒေါက်တာမြင့်ထွေးရတာပြောကြားခဲ့တာပါအဲ့ဆိုင်ငွေဘူးကူဆက်နိုင်ခြင်းမြန်မာတွေအုပ်စုဝင်များအုပ်စုဝင်များဖြစ်တည်တဲ့မွေးရစေအကြောတဲ့အတွင်းတူတဲ့အမျိုးသမီးလိန်လုတ်သားနဲ့လိန်သူဆက်ဆံသူများအတွဲတဲ့နှောင်းဆက်ရှင်မှာနှောင်းဆက်ကိုအတည်တဲ့နနစ်စီမံချက်ဖြင့်ဆောင်ရွက်မိဖြစ်ကားတဲ့ဒီစီမံချက်အတွဲတဲ့ကန့်တော်လာတာ၁၀တန်း၃ဆွဲမဲတဲ့စီမံချက်ဆောင်
ကျွန်တော်တို့ကတော့ဒီကာလာကွင်းစင်းဆောင်ရွက်ခြင်းမူရဲ့စေတုံးဆွဲမှုအန်တရာလျှော့ချခြင်းနဲ့စိတ်ပိုင်းဆိုင်ရာနိုင်တဲ့နှစ်သိမ့်ပေါ့နော်ဆွေးနွေးပေးခြင်းစတဲ့လုပ်ငန်းများဆောင်ရွက်ပါမယ်တဲ့အသေးစိတ်စီမံချက်စတင်ရေးဆွဲပြီးတော့မကြာခင်ရတဲ့တပတ်အတွင်းမှာစတင်တော့မှာပါဆိုပြီးဒါအမျိုးသားခုခံအားကာလာဒါယောဂတိုက်ဖြစ်ရေးစီမံချက်မှန်နေကြဖို့ထောက်တာဒါထွန်းညွန့်ဦးကလည်း
pomo yashi lajin, pomo le lami lajin, ludo puessi mia pomo agang lajin, udi osumiarin, a kuta, kawe kuta ye, pomo le lami lajin, sare a jojizumia pibola nine de, let him yamanang and eshine we boku sak can hayadu nothing the down she be de, takaba long eat that a sin the sangani yama yadini vade, jama ine agaza wunjitana the intobiente ayar, eshine we boku sak can haya moody de. มุยเสอจอเรตวินดูมะอตวยเดนะเสชิตตะตะมะ950ไคโนอะเมียวตะมี้เล่นหลุตามะอตวยเนสัตเลตะตะมะ650ไคโนเนเล่นดูสัสสันดูมะอตวยเนสัตเตตะตะมะ650ไคโนชื่อว่าเลยสุบยอดาตะเดนเนมาพอปะทาว่าเลยโอเคป่ะดุริยะตะเดนตะบုတ်อนิเนาะญะมาก็เปตะเดนเนี่ยยื้อทาแล้วไม่ดีโอเคป่ะရှင်ดาดุริยะตะเดนตะบုတ်เนี่ยบ่เนาะดีไวซ์ก็ตะเดนตะบုတ်ก็ยื้อสิทาไปเอ้มาไวซ์เสสามะชามาปาวนเนตะเดนตะบုတ်ก็เพ็ดปะไปต่อมาป่ะ ရှမ်းကုန်းတွင်ရေးသတင်းအချက်အလက်စင်တာတည်ဆောက်မည်တဲ့ဒီသတင်းလေးကိုဖတ်ပြပေးသွားမှာပါရှင်မြန်မာနိုင်ငံမြစ်ရှောင်းမြားရှိရေရင်းမြစ်များသတင်းအချက်အလက်များကိုမြဝေပေးနိုင်ရန်ရန်ကုန်မြို့ရှိနိုင်ငံတော်သမ္မတရုံးပိုင်နေမည်တွင်ရေးသတင်းအချက်အလက်စင်တာကိုတည်ဆောက်မည်ဟုအမျိုးသားအစင်းရေရင်းမြစ်ကော်မတီအကြံပေးအဖွဲ့အတွင်းမှတောင်းတာခင်နေမည်တင်ကပြောကြားထားတာဖြစ်ပါတယ် မြန်မာနိုင်ငံမြစ်ရှောင်းမြားရှိပြည်ထောင်စုကြောင်လန်တွင်အမေရိကန်ဒေါ်လာ10,000ကုန်ကြာခံတည်ဆောက်မည်ရေသတင်းအချက်အလက်စင်တာတွင်အမျိုးသားအဆင့်ရေရင်းမြစ်ကော်မတီလှုပ်ဆောင်ရှမ်းမြားကိုအကြံပေးရှင်နှင့်တင်းနှင်းများဖွင့်လှစ်မှုနှင့်ပတ်သက်သည့်နိုင်ငံတကာဖိုရမ်များကျင်းပသွားမည်အပြင်အေယာဝတီမြဝမ်းတွင်ရှိစီမံကိန်းကိုကမ္ဘာ့ဘဏ်နှင့်ပူးပေါင်းပြီးအကောင့်အထည်ဖော်မည်ဟုတောင်းတာခင်နေနေ
ဒီနေ့ကျွန်တော်တို့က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 နေ့ကျွန်တော်တို
ဒီမှာပြောထားတာကြတော့ဘောနော်ရေရင်မြစ်ထင်းထင်းတာကအနော်ရထန်လက်ထက်ကရှိတဲ့ပန်းလောင်တို့ကြော်ကြီးတို့မှာဆေးဝေလောက်တာခုထိတုံးနေတုံးပဲရေရင်မြစ်တွေကြာရှိဖို့ကတက်တော့ကရှင်လင်း ရေးရင်းမြစ်တွေကြာရှိဖို့ကတက်တော့ကလေးအရေးပါတယ်ဟိုရှေးအောင်သူတက်နာပညာရှင်ဦးအောင်ကျိုင်းကဆိုပါတယ်ဆိုတော့ဒီမှာသတင်းမှာဖော်ပြထားပါရှင်ဟုတ်ကဲ့ပါညီမလေးဒါဒီသတင်းရဲ့ပေါ်တော့ဒါနောက်ဆုံးသတင်းမှာတော့ဒါမြန်မာအတိုင်းမှာပါဝင်တဲ့သတင်းလေးကိုရွှေထားတယ်သတင်းရဲ့ကောင်းစင်လေးကတော့ပြန်ချိုင်းဝင်ကြီးဌာနနဲ့သတင်းသမားစီစစ်ရေးကပ်ပြားထုတ်ပေးမိမဟုတ်ဟုတ်ဒါဒု
ဒီနေ့ကတော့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 
ကိုဘသူကထုတ်ပေးမလဲနိုင်ငံတကာမှာတော့တဲ့ပြန်ချာရေးဝန်ကြီးဌာနကထုတ်ပေးလိမရှိဘူးထုတ်ပေးရင်လည်းလူတွေကအော်ကြမှာပေါ့လူခွင့်ရေးချိုးဖောက်တယ်စာနေစင်းလွတ်လပ်ခွင့်ကိုထိန်းချုပ်တယ်အဲ့ဒီတော့သတင်းမီဒီယာအကောင်စီကတော့ထုတ်ပေးမလားတချို့နိုင်ငံတွေမှာပေးတယ်တချို့မပေးဘူးတချို့နိုင်ငံတွေမှာသူ့ရဲ့သတင်းမီဒီယာဌာနကပဲထုတ်ပေးတယ်အဲ့ဒါကိုတရင်းမီဒီယာကောင်စီကထောက်ခံမှုလုပ်ရတယ်။တေချာတာကတော့ရှိတဲ့နယ်ဆိုတာကိုသဘောတူကြတယ်။မဟုတ်ရင်ဖောင်းပွားမယ်။ကိုယ့်ရောကာယလူတွေဝင်လာနိုင်တယ်ဆိုပြီးဒါပြောဆိုထားတာလေးပါ။နောက်ပြီးဒီမှာဆက်ရေးထားလေးရှိပါသေးတယ်။
Tadi ni mana ada sisi yang kap ya topi ye gol ni macam ada mika pelu kiri mana ini ya suni buat mas suni mumi ya pelu kiri ada amnya suka si tenjang tapi tu ke jadi gol ni dah uang lah tengah dah biar sura bar eh tu ke lo tadi ni mana ada sisi topi mumi ya pelu biwa gal eh tadi ni mana isu daya sedaya amni pengen ber email saya tu mana ini tu ni tan betami pijang tadi ni mana sedaya pencah ye apa mian gol bahu bilang su senda muka tanya bi ni ati di dunia deh tanya yang tadi dunia jang laga dah laga orang selep biar sura bar eh ดูรอเลยยี่มันนั่งยันเดนมีเดียกังซีอันนี้เนี่ยซีซีเก็บยาทบไปจิมอยู่พิลลงมีมาหกเพย์แต่เดนท่านนำยามาเดนนำยาเสียงเก่าแข็งก็ซีซีทบแข็งมือดาพิลลงมีพิจารณ์เนี่ยยี่มันนั่งยันเดนมีเดียกังซีตัวเพย์ด้วยยี่มือดาอุจอมอุจอมสวามีงาบอโนดาฟิฟายแล้วนั่งไงเนี่ยพิลสุดฮาเลยสิบาร์เลยแต่ช้ามันนั่งดูเนี่ยด้วยส่วนเนี่ยขามาเลยซีซีเก็บยาลูกเบี้ยวสูบีเนี่ยยี่นั่งพิลสุดฮาเลยสิเลยทำไปแม่จันนรุ่งอันนี้เนี่ยอันนี้ลู
ဒီမှာဆိုရှင်ဗောနော်ဒီ မျိုးသမီးတယောက်နဲ့ဒါမျိုးသားတယောက်ပေါ့နော်ဒါမျိုးသားလေးလွယ်ကလေးလွယ်ပြီးတော့ဒါလှုပ်တော်နေတယ်ပုံစံလေးနဲ့အမျိုးသမီးကလည်းသူ့ရဲ့ထမင်းကြိုက်လေးကင်ပြီးတော့လှုပ်တော်နေတယ်ပုံစံမျိုးပေါ့နော်ကတော့ဆရာရေးစစ်ထားတာပါအဲ့အချိန်မှာမျိုးသားဘာပြောလိုက်လဲဆိုလို့ရှိရင်ဝင်ငွေ 3000 ရောက်ပါဆရာသူတို့အတွက်ဒါမဖြစ်နိုင်သေးတဲ့အနေထားပေါ့နော်ဒါဟိုကာတွန်းဆရာမိုးသွင်ကဒါပုံဖော်ရေးသားထားတဲ့ကာတွန်းလေးပါရှင့်ဟုတ်ကဲ့ပါရှင့်လက်ရှိဒါအင်ချမ်းမြေဈေးနှုန်းကြီးမြင့်မှုတွေမှာတန်ဖိုးနဲ့အင်ရအကောင့်ထည့်ဖို့မှုတွေမှာလည်းဒီဝင်ငွေအ ਨੇ ဆုံးလောက်ခလာစာ၃သိန်းရှိမှဒီအင်ရကိုဝယ်ယူခွင့်ရမယ်ဆိုထားလေးပါဝင်တဲ့တက်တာကာတွန်းဆရာကဒါလည်းလက်ရ